मिंगला बाशे जगह ने प्याले जोजो लाई पारे शे जयपुरी तजी शे कबाबों मा शीरे टचो दो इंस्टा ट्वीहा सोये जमारो लुदारे को तेजी नाई सोये शीजा पारे शे इंस्टा म्यासु कोरो चोंटुटु शीरे नियारी मा ट्वीनाई दलो टचो इंस्टा ट्वी कोरो जमारो ने ए सोफा लो निया म्योरी माले ट्वीनाई मारे टचो इंस्टा ट्वी कारो लुरे को टचा काई मियोने लेजा सीनाई मारे पंचायत ने ठेका प्यारों ने मार दूं ने लूटा प्यारों ने का सालो तेजी ने असली ने थोड़े केमी का दूं थी कबार अन्य अशीसों इंसान दूं जाऊंगो जमारो सिंह प्यूसू ठाट में जंसा पीरों में बेच पाए शे होगे वीडियो ले साथ ले जाया अम्मा प्रीता जी शे नमक तसेगानी साथ प्यो प्याप इबामे नसली नाई पयुसी ती अकाउ कई टा खेयारा को तन्ने ने भी खेयारे ला टेंसा जा बारे शे लू अम्यासु जेनी जारे अट्रेजो म्यूरो हो पाऊ तबे में ते में यंग ची नहीं मारे ती पयोसे अकाई खेयार भी सोये बहु आयों जो सन्ने को टाई खाई पियो खाना को टशाओ प्याने द्वाजे पियो प्रीतटो को अटोली ना जेंसी माप्चे बारे तू ये असे का अच्छे अटो जारे ठी शी नी मारो महो दलो तेले मती सी नहीं माऊ तबे में अकाई खेया में तेंगारो पिन पिन ठन ठन टोनी में ช่วยทั่วปิ๊ดนะลงคงนงหนุ่ยเมียนี่เมตรูหาปะยั่วไส้ตุยเทมาอะกางอจีซงมิวยูเรมาปาปิ๊ดตะละมาลောက်ทีเลยจี้บาเรญาตออาภิอเมซงตอเรมาตุยไหนมาเรอเมซงมิวนวยซูตะซูโซยตะชู่ตอปวยริปิ๊ดลุเตคามาตรูโกละป่อมาเต็นทาบาเรอะลุเต็นทารออเจ็งบ้องมะซัวไก้ขันยาราป่อเอ้ลุอะไก้ขันยาปิ๊ดอไส้แจเปยตวาเรคามารอ ตวยด้วยแอดรีนาลีนฮอร์โมนอจีเจปอกกวยราโกผิดสีเดลุเลเปียวจาราဖြစ်ပါတယ်နံပါတ်6ကတော့အေယာမဗဒူကောင်ကြီးတွေအကြောင်းဖြစ်ပါတယ်ပရိသတ်များရှင်ဒီသေးစေနိုင်တဲ့အင်းဆက်တွေဟာဇက်တိုက်ဆိုသလိုလူတက်ကြရလို့ဆိုကြပြီးတော့သူတို့ကကလေးတွေနဲ့ချန်လုတ်သားတွေကိုပြတ်မှတ်ထားကြရရှင်2013ခုနှစ်တုန်းကဆိုရင်ဒီအင်းဆက်ကြောင့်လူပေါင်း50တုံးယောက်လောက်အသက်ဆုံးရှုံးခဲ့ရပြီးတော့တရုတ်နိုင်ငံရှန်က
လည်းဖျက်ပစ်ခဲ့ပါတယ်။ပိုးကောင်တွေဟာအစိတ်ကိုခန္ဓာကိုယ်ထဲထိုးထည့်ပါတယ်။အစိတ်တွေဟာသွေးနီဥတွေကိုတပ်ပစ်တာမလို့ကျမတို့ကြောက်ကတ်ဟာလည်းအလုံးမလုံးနိုင်တော့ပါဘူး။ဓာတ်မတည့်တာတွေကြောင့်ရှော့ဖြစ်ပြီးတော့အသက်သေဆုံးနိုင်တဲ့အထိဖြစ်နိုင်ပါတယ်။အလုံးသမားတယောက်ဟာဆိုရင်အရန်ကိုစိုးရွားလှတဲ့အခြေအနေကြုံတွေ့ခဲ့ရပါတယ်။သူမရဲ့ခြေထောက်တွေခေါင်းတွေကိုဒါဇင်နဲ့ချီတဲ့ဘရုကောင်တွေအုံခဲထားပြီးတော့သူမဟာလှုပ်တောင်မလှုပ်ရှားနိုင်ခဲ့ပါဘူး။နောက်တော့သူမရဲ့ကြောက်ကက်73ကဆေးခေရပြီးတော့အချက်200ကျော်ချုပ်လိုက်ရပါတယ်။ဒီပိုးကောင်တွေဟာလက်မအရွယ်လောက်ရှိပြီးတော့အနက်ရောင်သွားတစ်ချောင်းပါပါတယ်။အဲ့သွားကိုအသုံးပြုပြီးတော့အကိုက်ခံရသူရဲ့ဦးခေါင်းကိုခဲပါတယ်။ဘရူကောင်တိုင်းကဘယ်သားပေါက်ရာဒီမှမစိုးတစ်ထောင်နှစ်ထောင်လောက်အကောင်ပေါက်ကြပါတယ်။သူတို့ရဲ့သားသမီးတွေကိုတခြားအင်းဆက်တွေရဲ့သားလောင်းတွေကိုကျွေးမွေးကြတာဖြစ်ပါတယ်။များသောအားဖြင့်တော့သူတို့တွေဟာမွေးပြန်းတဲ့ရနံ့ကိုသဘောကျတတ်ပြီးတော့အရနံ့တို့ကျမတို့လူသားတွေကထွက်တဲ့ချွေးနံ့တွေကိုလည်းသဘောကျတတ်ပါတယ်ရှင်။နံပါတ်၈အနေနဲ့ပြောပြမှာကဇပိုးတွေဖြစ်ပါတယ်ရှင်။သူတို့ကတော့တာမန်အဖြတ်ပိုးမွှားလိုပါပဲ။အဲ့လိုပဲသဘောထားမိရင်တော့သွားပါပြီရှင်။တင့်အိမ်မှာသူတို့ရှိလာပြီဆိုတာနဲ့လုံးဝကိုပြောင်းစံတော့မှာပါ။သူတို့ဟာရှစ်လက်မထိခုံနိုင်ပါတယ်။ဒါကသူတို့အမြင်ထက်အစ150ပိုမြင့်ပါတယ်။ဆိုလိုတာကတော့သူတို့ရှောက်သွားနေရာကြောင့်ကျမတို့ဗျာများရတာမဟုတ်ဘဲနဲ့အဲ့လိုခုံနိုင်စွန်းအားကကျမတို့ကိုအနှောက်ယှက်ဖြစ်စေတာပါလူသားအနေနဲ့ဆိုရင်တော့ဘောလုံးကွင်း၃ကွင်းစာအလျားလောက်ခုံနိုင်တာဖြစ်ပါတယ်သူတို့ကလူတွေကိုစိုးစိုးရွားရွားထိခိုက်စေရတော့မဟုတ်ပါဘူးဒါပေမဲ့ပြင်းထန်တဲ့ရာယံမှုတွေကကူးစက်မှုကိုဖြစ်စေနိုင်ပါတယ်ဇပိုးတွေဟာအိမ်မွေးတရိတ်ဆန်တွေကိုရာယံမှုတွေဖြစ်စေပြီးတော့သွေးတွေစုတ်တာကြောင့်သွေးအားနည်းစေနိုင်ပါတယ်သူတို့ရဲ့တက်တန်းဟာရက်100လောက်ရှိပြီးတော့တလတွေမှာဇပိုး25កောင်ဟာအကောင်ကြီးတတန်းရဲ့၄ပုံတပုံလောက်ထိစပွားနိုင်ပါတယ်။သူတို့ကိုကြောင်တွေခွေးတွေရဲ့ကိုမှာတွေ့နိုင်ပြီးတော့ငှက်တွေတွားတော့တတဝါတွေနဲ့ကျမတို့လူသားတွေအပါအဝင်တခြားသောနိုးတိုက်တတဝါတွေပေါ်မှာလည်းတွေ့နိုင်ပါတယ်။မကြာခဏဆိုသလိုပဲမျက်ပင်တွေကိုတူအောင်ရိတ်ပေးတာကော်စောတွေကိုဖုံးဆုပ်ပေးရတွေဟာဒီပိုးကောင်တွေရဲ့အန္တရာယ်ကနေဝေးဝေးနေစေရဖို့အတွက်အကောင်ဆုံးနည်းလမ်းပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။နံပါတ်9အနေနဲ့ထပ်ပြီးတော့ပြောပြပေးမယ့် insect ပိုးတစ်မျိုးကတော့ casing bug ဆိုတဲ့ဇပိုးမျိုးစိတ်ဖြစ်ပါတယ်။ပရိသတ်များရှင်ကိုယ့်ရဲ့မျက်နှာပေါ်မှာကြိုက်ရာတွေထားခဲ့တဲ့ပိုးကောင်ကိုဘယ်လိုနာမည်ပေးမလဲ။ဒါဆိုပရိသတ်တို့သိပြီးထင်ပါတယ်။ casing bug ပေါ့။ဒါပေမဲ့ဒါကကျမတို့မလို့ခြင်းတဲ့အနံ့မျိုးဖြစ်ပါတယ်။အဲ့အကောင်ကကျမတို့ကိုကြိုက်လိုက်တဲ့အခါသူတို့ရဲ့သေစေနိုင်တဲ့မဆင်တွေစွန့်ထားခဲ့တာဖြစ်ပါတယ်။ဒါကတုတ်ကွေးလက္ခဏာလိုရောဂါမျိုးကိုရာစေနိုင်ပါတယ်။
ဲ့ဒီအကောင်ကိုက်လို့ဖြစ်တဲ့တုတ်ကွေးဖျားနာတာတွေအတွက်ကုသနီမရှိပါဘူး။တချို့ case တွေမှာဆိုရင်နှလုံးကြီးလာပြီးတော့ဥမကြီးကိုလည်းပါးစေနိုင်ပါတယ်။ဒီပိုးကောင်ကလူတွေထုတ်လွတ်တဲ့ကာဗွန်ဒိုင်အောက်ဆိုက်ကိုသဘောကျပါတယ်။ဒါကြောင့်မို့လို့လည်းအကိုက်ခံရတဲ့နေရာအများစုဟာဗစက်နားမှာဖြစ်နေတတ်တာပါ။ဒီအကောင်တွေရဲ့ကြိုက်တာကိုတော့ညာဘက်တွေမှာအများဆုံးကြိုက်တာခံရတတ်ပြီးတော့ကြိုက်ခံရတဲ့နေရာတစ်ဝိုက်ကထုံနေတတ်တယ်လို့ဆိုကြပါတယ်။သူတို့ကိုပိုးသက်စေဖျန်းလို့တော့ရပါပေမဲ့သူတို့ကအိမ်ထဲကိုဖွင့်ထားတဲ့အပေါက်မှန်သမျှကနေဝင်လာနိုင်ပါတယ်ရှင့်။ဒါကြောင့်မလို့တကားအကွဲအကြောင်းကြားအလွယ်တကူဝင်နေနိုင်ပါတယ်တဲ့။အဲ့တော့ဒီအကောင်တွေနဲ့ဆိုရင်တော့ကျွန်တော်တို့အိမ်ပုံစံအစ်စ်တောင်ပြင်ပြီးတော့စောက်ရမလားပါပဲပရိသတ်တို့ရေ။နမချအစိတ်ပြင်းပင့်ကူဖြစ်ပါတယ်ရှင့်ဒါကတော့အရန်ကိုလူကိုကြောက်တတ်တဲ့ပင့်ကူဖြစ်ပါတယ်ဒါပေမဲ့ဒီလူကြောက်တတ်တဲ့ပင့်ကူရဲ့အစိတ်ကအခက်မသိရင်ကျမတို့လူသားတွေကိုတေးစီနိုင်လောက်တဲ့အထိအစိတ်ပြင်းတဲ့အင်းဆက်ပဲဖြစ်ပါတယ်ရှင့်နောက်ပြီးတော့သူ့မှာကကျမတို့လူအသားကိုအေးပျော်စေနိုင်တဲ့စွမ်းအားလည်းရှိပါတယ်သူရဲ့အစိတ်ဟာအရန်ကိုအာနိသင်ရှိလို့နဲ့အတွက်အေးပြားကအစီနဲ့သွေးဆဲတွေကိုဖြိုချပစ်နိုင်ပါတယ်ဒါကိုသွေးမလျှောက်တဲ့ဖြစ်စဉ်လို့ခေါ်ပါတယ်ရှင့်ဒါပေမဲ့ဒီလိုအခြေအနေမျိုးကအရန်ကိုတော့ရှားပါပါတယ်ဒီပင့်ကိုကြိုက်ခံရတဲ့သူအများစုဟာအနှဲငယ်မအိမ်မသားဖြစ်တာရောင်ရမ်းတာနဲ့နီးမြန်းတာတွေဖြစ်ပေါ်လာပါတယ်။ဒီယောဂလက္ခဏာတွေကတော့အရင်မပြင်းထန်တဲ့အတွက်စေကူသားမှုခံယူစရာမလိုဘဲနဲ့၃-၄ရက်အတွင်းမှာပျောက်ကင်းသွားတတ်ကြပါတယ်။ဆိုးဝါးလာမယ်ဆိုရင်တော့ပြင်းပြင်းထန်ထန်နာကျင်တာတွေပြီးတဲ့တာတွေအော့အန်မူးဝေတာတွေအစစ်မြစ်နာကျင်တာတွေလေတနှုန်းဖြတ်တာတွေခံစားရနိုင်ပါတယ်။ဒါပေမဲ့ကံကောင်းတာတစ်ခုကတော့ဒီပင့်ကူတွေဟာလူကိုကြောက်တတ်တာမို့လို့အမိုးအကာမရှိလူထူထက်တဲ့နေရာမျိုးတွေကိုမလာကြပါဘူး။သူတို့ကထက်ခိုးတွေကားကိုတောင်တွေကိုတော့နှစ်တက်ပါတယ်။ဒီအကောင်တွေဟာအမေရိကမှာဆိုရင်တော့လူတိုင်းအားလုံးအကြောက်ကြဆုံးအမြင်အမှားခံရဆုံးပင့်ကူတွေဖြစ်ကြပါတယ်ရှင်။နံပါတ်5ထက်စီဖလိုင်းယင်ကောင်ဖြစ်ပါတယ်။ပရိသတ်တို့ရေကျမတို့တွေဒီယင်ကောင်စီကတစ်ချက်ပဲအကိုက်ခံလိုက်တာနဲ့တေးစီနိုင်တဲ့အိတ်ဆက်ချင်းမျိုးဖြစ်သွားဖို့လုံလောက်တယ်ရှင်။သူ့မှာလှွသွားလို့ပါဇက်ရှိပြီးတော့သွေးဆုပ်နေချိန်မှာအရေးပြားကိုဆုပ်ဖျဲဖြစ်ပါတယ်။ဒီလိုလုံးရတာနဲ့တင်ဒုက္ခရောက်စေဖို့မလုံလောက်သေးဘူးထင်ပါရဲ့။သူကပြင်းထန်တဲ့အပူပိုင်းဒေတာယောဂတွေကိုလည်းကူးစက်စေနိုင်ပါတယ်။ခေါင်းကိုက်တာလိုဝေဒနာလက္ခဏာတွေပြသလာပါတယ်။အချိန်ကြာလာတဲ့အမျှယောဂကတဖြည်းဖြည်းပိုပြီးတော့ဆိုးလာပါတယ်။ပင်မနဲ့ခံစားမှုဟာအဖြစ်အများဆုံးလက္ခဏာပါ။ဒါကြောင့်လဲအိပ်ပျော်တဲ့ယောဂလို့ဆိုကြတာဖြစ်ပါတယ်။ယောဂဟာအုံနောက်ကိုတက်ရောက်ပြီးတော့အချင်းစရိုက်ကိုပြောင်းလဲနိုင်စွမ်းရှိပါတယ်။ဥပမာဇဝေဇဝါဖြစ်တာတို့စိတ်နဲ့ယုံဟန်ချက်ညီမှုအားနေတာတို့ဖြစ်တတ်ပါတယ်။ဒီအကောင်အကိုက်ခံရပြီဆိုရင်စေကူသားမှုခံယူလို့တော့ရပါတယ်။ဒါပေမဲ့အန္တရာယ်များလာပြီးတော့အစိတ်အတောက်လည်းဖြစ်နိုင်ပါတယ်။အထူးသဖြင့်တော့ဒီယောဂါကအုံနောက်ကိုရောက်သွားတဲ့အခြေအနေမျိုးမှာဆိုရင်ပေါ့။ထပ်စီရင်ကောင်တွေကိုအာဖရိကအလဲပိုင်းမှာတွေ့ရလေရှိပါတယ်။အခုချိန်မှာတော့သူတို့ဟာလုံးဝနှီးပါကိုမျိုးသုံးနေပါပြီ။ဒါပေမဲ့တချို့သောရွာတွေမှာဆိုရင်တော့အဲ့ဒီရင်ကောင်အကိုက်ခံရတဲ့အခြေအနေအနည်းငယ်ရှိပြီးတော့သတင်းမကြားရလို့သာမသိရတာလို့ပြောကြတဲ့သူတွေလည်းရှိကြပါတယ်။ဒီရင်ကောင်ကထူကြပါတယ်။အနေငယ်တော့မျိုးစိတ်တွေမှာသာတွေ့ရတဲ့노တိုက်ကျွေးမွေးတဲ့အမျိုးအစားမှုလို့ပါ။အဲ့ရင်တွေကလူသားတွေလိုပဲကလေးလည်းအများကြီးမမွေးပါဘူး။မွေးတဲ့အခါမှာလည်းတအိမ်ထဲကမွေးတာဖြစ်ပါတယ်။အကောင်လိုက်မွေးဖွားပြီးတော့ဖွင့်ပြိုကျန်းမာကြရည်လို့လည်းသိရှိရပါတယ်ရှင်။နံပါတ်၄ Bob Flies ရင်ကောင်တွေဖြစ်ပါတယ်။ပရိသတ်တို့ရေဒီရင်ကောင်တွေကတော့ပရိသတ်တို့ကိုမျက်ရည်ကျစေပါလိမ့်မယ်။ဒါပေမဲ့တခုရှိတာကသူတို့ကတက်တန်းလည်းမရှိကြပါဘူး။သူတို့မှာထူးဆန်းတဲ့အကျဉ်းစရိုက်တွေလည်းရှိကြရဲ့ရှင့်ပထမဆုံးမိတ်လိုက်ကြရဲနောက်တော့မှွားတွေခြင်တွေအင်းဆက်တွေနဲ့လူခန္ဓာကိုယ်ပေါ်မှာဥတွေဥချထားခဲ့ပါတယ်အဲ့လိုဥတွေထားခဲ့တဲ့အခါမှာသူတို့ဟာကျမတို့အရေးပြားတဲ့ကိုတူးဖောက်ပါတယ်သူတို့ကြီးပြင်းအရွယ်ရောက်တဲ့အထိကျမတို့ရဲ့အရေးပြားကိုစားသုံးပါတယ်အိမ်နောက်မှာပြန်တန်းသွားပြီးတော့ဒီဖြစ်စဉ်ကိုအဆအဆုံးပြန်လုပ်ပါတော့တယ်တောင်းလောင်းဥတွေဟာဒီဥတွေခံရတဲ့သူရဲ့အရေးပြားကိုအပေါက်တွေဖြစ်အောင်ပြုတ်လုတတ်တာမို့ဘက်တီးရီးယားတွေယောဂါပိုးတွေဟာအနာရီကနေတဆင်အလွယ်တကူဝင်ရောက်တာကိုတားဆီးနိုင်စွမ်းမရှိတော့ပါဘူး။ Bob Flies ရင်ကောင်တွဲခံရတဲ့သူတွေကိုကူတာဖို့နီလန်တချို့တော့ရှိရဲ့ရှင့်။ဒီဟာတွေကိုညှက်စားကနာတွေသုံးပြီးတော့ဖယ်လို့ရပါတယ်။ဆရာဝန်တွေအနေနဲ့လည်းတချို့တော့ပရိစီဝါစီရီပေးပါလိမ့်မယ်။ဒါမှမဟုတ်ဝက်ပောင်ကြောက်ကိုသုံးနိုင်ပါတယ်။အဲ့ဒါနဲ့ဆိုရင်တော့ဇာကနာလောက်တော့မနာဘူးပေါ့နော်။ကျမတို့လုံးရမှာကဒီဖြစ်တဲ့နေရာကိုဝက်ပောင်ကြောက်ပိုင်းလေးကတ်ထားဖို့ပါ။အဲ့ခါ Bob Flies တွေဟာသူတို့ဘာသာဝက်ပောင်ကြောက်မှာလာကတ်ပါလိမ့်မယ်။ပြန်အဲ့ဒီဝက်ပောင်ကြောက်တော့မစားပြည့်နဲ့ပေါ့ရှင်အဲ့တော့အစဉ်ပြေမဲ့နီလန်လေးကိုပြိတက်တို့တီလောက်ပါပြီနော်နံပါတ်3အနေနဲ့ပြောပြပေးမှာကခေလာဘီးစ်ပတုံးတွေဖြစ်ပါတယ်ပြိတက်တို့ရေဒါကတော့ဥရောပဟော်နီဘီးပြားရေထုတ်တဲ့ပြားနဲ့အာဖရိကပြားတို့မျိုးဆက်ရာကနေဖြစ်လာတာပဲဖြစ်ပါတယ်အန်နီယယ်ရှိတဲ့ဒီအကောင်ဟာအရန်ရန်လို့တက်ပြီးတော့ကျမတို့လူသားတွေကိုတုတ်ပြီးတော့အသက်သေးစေနိုင်ပါတယ်ဒီပတုံးတွေကြောင့်လူတစ်ထောင်လောက်အသက်ဆုံးရှုံးခဲ့ရပြီပါပြီက
လေးတွေနဲ့လူကြီးပိုင်းတွေဟာပရုံးတုတ်ခံရရင်ဝေဝေးမပြေးနိုင်ကြတာမို့အနေရအရှိဆုံးဖြစ်ပါတယ်။ဒီပရုံးတွေကတမန်ရဲ့လေးပုံတစ်ပုံလောက်အထိရန်သူကိုလိုက်ပြီးတော့အသေးအံတုတ်ပါတယ်။အစိတ်ကတစ်ကောင်တစ်ကောင်လောက်ဆိုရင်အဲ့လောက်မပြင်းဘူးရှင်။ပရုံးအများကြီးစုပြီးတော့ဝိုင်းတုတ်ကြတာကြောင့်မလို့အစိတ်အများကြီးရသလိုဖြစ်သွားတာပါ။အဲ့လိုအများကြီးတုတ်ခံလိုက်ရတော့အသက်ဆုံးရှုံးတဲ့အထိဖြစ်ကြရပါတယ်။သူတို့ဟာအမေရိကအမြဲစိန်တော်တွေကမအောင်မြင်ခဲ့တဲ့စမ်းသပ်မှုရဲ့ရလဒ်ဖြစ်ပြီးတော့အခုခါမှာတော့အိမ်မှာအန်ရရဲ့ကြောက်နေပါပြီ။အိမ်ထုတ်လုပ်လိုက်တဲ့ခေလာဘီးစ်ပဒုံးတွေဟာအမြဲစိန်တတော်တွေကငှက်တွေလိပ်ပြာတွေလင်းတို့တွေကိုတေးကြီးပြက်စီးအောင်တိုက်ခိုက်နေကြပါတယ်။ဒီပဒုံးတွေရဲ့အတိုက်ဖွဲ့တဲ့အချင်းဟာလည်းလူတွေအနီးနားမှာပဲဖြစ်ပါတယ်။သူတို့ဟာမျက်ရည်တဲ့အတန်တွေခွေးဟောင်တန်တွေကြားရင်လည်းစိတ်အနှောက်ယှက်ဖြစ်တတ်ကြရဲ့ရှင့်။သူတို့တိုက်ခိုက်တာကြုံရပြီဆိုရင်တော့အကောင်းဆုံးနည်းလမ်းကတော့မြန်နိုင်တမြမြန်မြန်ပြေးဖို့ပဲဖြစ်ပါတယ်ရှင်။နမတ်နှစ်ခြင်တွေဖြစ်ပါတယ်ရှင်။ဒီခြင်တွေကြောင့်ကျွန်တော်တို့နှစ်စဉ်လူတန်းနဲ့ချီအသက်ဆုံးရှုံးနေရတာဖြစ်ပါတယ်။အရင်တုန်းကကဘာပေါ်မှာအသက်အန္တရာယ်အပြီးဆုံးတတ်တော်လည်းဖြစ်ခဲ့ပူပါတယ်။သူတို့ကိုက်လို့တေးရတာတော့မဟုတ်ဘူးရှင်။သူတို့သွားတွေကိုလူအသားတွေထိလိုက်တဲ့အခါဒီသွေးဆုပ်ကောင်တွေစီကနေကူးဆက်စေတဲ့ရောဂါတွေကြောင့်တေဆုံးရတာဖြစ်ပါတယ်။ခြင်တွေမှာကဒီခြင်မကပဲဥတွေကိုအစာကျွေးရအောင်လို့သွေးတွေကပရိုတင်းလိုအပ်တာမို့ကျမတို့လူသားတွေကိုကြိုက်တာဖြစ်ပါတယ်။သူတို့ဟာအရေပြားကိုထိုးဖောက်ဖို့အတွက်သူတို့ရဲ့အက်ချောက်ချောင်းကိုအသုံးပြုပါတယ်။သေစေနိုင်တဲ့ယောဂပိုးတွေတပြုံတစ်ခေါင်းကိုလည်းကူးဆက်စေနိုင်ပါတယ်။အဲ့ထဲမှာအထင်ရှားဆုံးကတော့ငှက်ဖျားယောဂဖြစ်ပါတယ်။ဒီယောဂတွေဟာကူးဆက်ခံရသူရဲ့သွေးနီဦးဆဲတွေကိုဖျက်ဆီးပစ်ပြီးတော့နေမကောင်းဖြစ်စေတယ်၊ခေါင်းကိုက်တယ်၊ကိုလက်တွေကိုက်ခဲတယ်၊ကြွက်သားနာကျင်တာတွေနဲ့အတူအော့အန်နာနဲ့ဝမ်းသွားတာတွေကိုဖြစ်စေနိုင်ပါတယ်။ဒါကကမ္ဘာတချို့နေရာတွေမှာအဖြစ်များပေမဲ့အခုအချိန်မှာတော့အရန်ထိရောက်တဲ့ကာကွယ်ဆေးလည်းရှိနေပါပြီ။ခြင်ချောင်းဖြစ်တဲ့ဇီကာဗိုင်းရပ်စ်ကြောင့်မလို့လူနာအရေအတွက်တရှိန်ထိုးမြင့်တက်သွားရတဲ့အကြောင်းကလည်းမကြသေးမီတော့ကခေါင်းကြီးပိုင်းတည်င်းအဖြစ်အတော်လေးနေရာယူခဲ့ပါသေးတယ်။ဇီကာဗိုင်းရပ်စ်ကကလေးမွေးဖွားမှုချို့ယွင်းတာကိုအတော်လေးပြင်းထန်စေတာမှတ်လို့ပါ။အဲ့ထဲမှာအဖြစ်အများဆုံးအဆိုးဝါးဆုံးကတော့လုံးဝပုံမှန်မဟုတ်အောင်ကိုခေါင်းကတိတိတတ်တတ်သေးနေတာမျိုးဖြစ်စေနိုင်တာပါ။ခြင်နဲ့ဆက်နွယ်တဲ့တခြားယောဂတွေကတော့အတဝါယောဂ၊နိုင်ဗိုင်းရပ်စ်သွေးလွန်တုပ်ကွေးစတဲ့ယောဂတွေဖြစ်ပါတယ်။စင်တုပ်ကွေးဖြစ်စေတဲ့ခြင်တွေကအယောင်တောက်တောက်တွေပြီးတော့အနက်ပါတဲ့အလောက်ကုံတွေကိုသဘောကျတတ်ကြပါတယ်ရှင်။ပရိသတ်များရှင့်နောက်ဆုံးနံပါတ်၁အကြောင်းမပြောပြခင်မှာဒီပိုးကောင်ကိုပရိသတ်တို့တစ်ချက်လောက်ကြည့်ကြည့်ပါဦး။သူ့ကြည့်ရတာမားစ်ဂျိုပေါ်မှာနေရဲ့ပုံပါပဲ။သူ့ကိုအီယာမရေပိုးကောင်ကြီးလို့ခေါ်ပြီးတော့မြောက်အမေရိကတောင်အမေရိကနဲ့ဩစတြေးလျမြောက်ဖက်တို့မှာတွေ့နိုင်ပါတယ်။သူကရေချိုအေးမြက်တွေဖြစ်တဲ့မြစ်တို့ရေလောင်ကန်တို့နာမှာပဲကျက်စားပါတယ်။ဒီငါးလေးတွေ၊ဖားလေးတွေ၊ကုန်းနီရည်နေတတဝါတွေနဲ့တခါတလေသနားစရာလိပ်ပေါက်လေးတွေကိုတောင်စားပစ်ပါတယ်။နမယ်ကြောင့်တတိလွတ်ပြီးအကိုက်မခံမိပါစေနဲ့။အရန်နာပြီးတော့တေးသွားတတ်တယ်နော်။ဟုတ်ကဲ့နောက်ဆုံးနံပါတ်၁ကိုပြောပြပါမယ်။ကင်းချီများရဲ့အကြောင်းဖြစ်ပါတယ်။ဒီတစ်ခုကတော့သူ့ပြိုင်ဘက်လို့မဟုတ်ဘဲခြေထောက်သေးသေးလေးတွေအများကြီးပါပါတယ်။သူခြေထောက်တွေဟာအရန်ကိုအံ့အားသင့်စရာကောင်းလာတာဖြစ်ပြီးတော့ရင်ကောင်၊ချက်ပိုးနဲ့နှကြဲကောင်တွေလိုမျိုးသားကောင်တွေကိုခြေထောက်များစွာအသုံးပြုပြီးတော့ဖမ်းပစ်ပါတယ်။အရသာရှိတဲ့ဟင်းလျာလေးတွေကိုမကြည့်နိုင်လောက်အောင်အစိတ်ကိုထိုးသွင်းပစ်ပါတယ်။ကင်းချီများဟာတခြားအင်းဆက်တွေထက်အတော်လေးအသက်ပိုရှိအောင်နေနိုင်ကြပါတယ်။၄နှစ်၅နှစ်လောက်အထိပေါ့။ဒါကြောင့်မဲသူတို့ရဲ့အမဲလိုက်တဲ့အရေးချင်းတွေကအရန်တော်ပါတယ်။သူတို့ရဲ့ဒီစူးနဲ့အထိုးခံရရင်ပြားတုတ်သလိုပါပဲ။ညီမြန်းရောင်ရမ်းပြီးတော့မအီမသာဖြစ်လာပါမယ်။သူတို့ကလူတွေကိုတိုက်ခိုက်ခြင်းကြတာတော့မဟုတ်ဘူးရှင့်။လူတွေနဲ့ဝေးဝေးနေကြပါတယ်။လူတွေကသူတို့ရဲ့အစာမမဟုတ်တာ哦ဒါမဲ့တခုရှိတာကသူတို့ကိုသွားထီးမင်းတော့သူတို့ရဲ့စူးနဲ့ထိုးလိုက်မှာပါကျမတို့ကတတိထားနိုင်မယ်ဆိုရင်ပေါ့နော်သူတို့တွေကျမတို့အိမ်သားမှာရှိတာတိတ်ပြီးတော့မစိုးရွားဘူးရှင်ဘာဖြစ်လို့လဲဆိုတော့သူတို့ကအနီးဝန်းကျင်မှာရှိတဲ့တခြားတွားအင်းဆက်တွေကိုဖယ်ရှားပေးနိုင်စွမ်းရှိလို့ပါရှင်ဟုတ်ကဲ့ဂျက်ပရိတ်သက်များရှင်ဒီနေ့မှာတော့ကျမကကဘာအန်ရဲ့အရှိဆုံးအင်းဆက်တွေရဲ့အကြောင်းကိုရှားပွေမိသည်မတင်ဆက်ပေးခဲ့တာဖြစ်ပါတယ်ဒီအကောင်တွေထဲကတကောင်ကောင်ရဲ့ဆိုးဆိုးရွားရွားကြိုက်တာကိုခံခဲ့ရပူတဲ့သူတွေရောပရိသတ်တို့ထဲမှာရှိကြလားရှင်ဒီအင်ဆက်တွေနဲ့ပတ်သက်ပြီးတော့ပရိသတ်တို့ရဲ့ထင်မြင်ယူဆချက်တွေကိုလည်း comment မှာရေးသားပေးခင်နိုင်ပါတယ်ရှင်အစမအဆုံးတိုင်းလိုက်ပါပြီးတော့ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်ကြီးအားလုံးကိုလည်းကျေးဇူးအထူးတင်ရှိပါတယ်ရှင်